ယခုတင်ဆက်သောအတန်ထွက်ပုံမြင်ရုပ်ပြများ audio book များသည် quality publishing house စုပြည့်စုံလုံးစားပေးဒီတက်ရငုံ publication တို့၏မူပိုင်သာဖြစ်ပါသည်မင်္ဂလာပါမောင်ညီမလေးတို့၏မမကတော့ပုံမြင်တင်ဆက်သူမစုပြည့်စုံထုံးမဲဖြစ်ပါရဲ့မမဒီနေ့ဖတ်ပြမဲ့ပုံမြင်လေးကတော့စုပြည့်စုံထုံးစားပေးရနေထုတ်ဝေထားရဲ့မြခွေးမိုက်နဲ့အစွမ်းထက်သောမန်နန်လို့အမည်ရရဲ့ပုံမြင်လေးပဲဖြစ်ပါရဲ့တခါတုန်းကဘာနတိပြည်မှာပုံနာကြီးတဝူရှိတဲ့ကွယ်အဲ့ဒီပုံနာကြီးကပထဝီဇေယဂါရမန္နန်ကိုအမြဲမပြတ်ရုပ်ဖတ်ပူဇော်တဲ့ထိုမန္နန်ကမြေပြင်ထက်မှရှိတဲ့လူသရိတ်ဆန်တက်ရှိမှန်သမျှဩဇာထက်မြတ်အောင်မြင်စေရဲ့မန္နန်ဖြစ်တဲ့အဲ့ဒီမန္နန်ကိုရွတ်တဲ့အခါညီသူမှမကြအောင်တောတောင်ဥယျာဉ်တွေစီမှာပုံနာကသွားပြီးရုပ်ဖတ်လေးရှိတဲ့သူအတဏ္ဍာရင်းဆုံးလူသူကင်းဝေးရဲ့နေရာမှာပဲရုဖက်လိရှိရဲ့အဲ့ဒီလိုဂယုတစိုက်လူသူကင်းမဲ့ပြီးတရိစ္ဆာန်နေတဲ့ဝေးရာမှာတွားရောက်ရုဖက်ခဲ့ပေမဲ့ပုံနာကြီးကအနီးမှာတတဝါတကောင်အမြဲရှိနေရာကိုတတိမပြုမိခဲ့ဘူးတဲ့ကွယ်အဲ့ဒီတတဝါကတော့မြေခွေးတကောင်ဖြစ်ပါရဲ့အမှန်ကပုံနာကြီးကိုကိုက်ဖြတ်စားတောက်ဖို့ချောင်းနေစဉ်းစားမိသွားရဲ့အဲ့ဒီပုံနာကြီးတောထဲလာပြီးဘာရီရွတ်စုံနေရလဲကုကုထူချမ်းပါပဲလို့ထင်ပြီးပုံနာကြီးကိုရံမလုပ်ပဲခြုံထဲကနေမျက်ချီမပြတ်ကဲခတ်နေတာပေါ့အတာငိန်နေမှမြေခွေးလည်းအတာငိန်ပြီးပုံနာကြီးဘာလုံးနေတလဲကိုနားဆွေမီစောင့်နေရဲ့ခဏနေတော့ပုံနာကြီးဟာရှေးနောက်ဝဲရလက်ပက်လက်ကြီးပြီးလူသူတရိတ်ဆန်မြေတီးကိုမှမတွေ့ရတီချာမှမန္နန်ကိုစပြီးယူဖတ်တော့တာပေါ့မြခွေးလေပုံသားကြီးယူဖက်နေတဲ့မန္တန်ကိုအတေချာနားထောင်နေရပေါ့ကွယ်တရက်ပြီးတရက်ပုံသားကြီးအချိန်ချင်းနိုင်ရွတ်နေရမြခွေးလေထုံမန္တန်ကိုအလွတ်ရသွားတာပေါ့ဒီလိုနဲ့မန္တန်ကိုအလွတ်ရပြီးရနဲ့ပုံသားကြီးအလာကိုစောင့်၍ပုံသားကြီးတင်ရွတ်ဆိုတဲ့မန္တန်ကိုငါအလွတ်ရပြီမြခွေးပြောသည့်စကားကိုကြားလိုက်ရတဲ့အခါပုံသားကြီးလည်းစိုးရင်သွားပြီဟဲ့မြေခွေဒီမန္နန်ဟာနင်နဲ့မဆိုင်နင်ဟာကောက်ချက်စည်းလန်းစွာနဲ့ခိုးနှားထောင်နေဒီမန္နန်ကိုမသိတော့ရဲ့နေရာမှာတုံးရင်နင်မှားလိမ့်မယ်လို့ပြောတဲ့ပုံနာကြီးကပြောလိုက်သည့်အခါမြေခွေကမမာနခက်ထန်စွာနဲ့ပြန်လည်တုံ့ပြန်ပြောဆိုလိုက်တာပေါ့ပုံနာကြီးတင်ပြောတာနောက်ကျသွားပြီးဒီမန္နန်ကိုငါရပြီဖြစ်တဲ့အခါငါဒီတတော်လုံးမှာရှိသမျှတရိစ္ဆာန်တွေကိုငါလက်အောက်ကိုတင်သွင်းမယ်ငါကတရိစ္ဆာန်လောကကြီးရောလူတွေရဲ့လောကကြီးကိုပါစိုးမိုးပြီးတော့အုပ်ချုပ်သွားမယ်ဟူ၍ပြောဆိုပြီးနောက်ပုံနာကြီးအနည်းကထွက်ခွာသွားလေတဲ့ဒီမြေခွေးမိုက်တနည်းကြရင်ဘေးဒုက္ခကောင်းကောင်းကြီးတွေ့ရောမှာပဲပုံသားကြီးကလည်းစိတ်ပြက်လက်ပြက်နဲ့ပြောပြီးထိုနေရာမှပြန်လာခဲ့ရဲ့မန္တန်ဝင်ရသွားတဲ့မြေခွေးကအင်းတောတရိတ်ဆန်ငယ်လေးတွေရှိတဲ့နေရာသွားပြီးမန္တန်ကိုအတုံးချလို့ငါလက်အောက်ကိုတိမ့်သွင်းရမယ်ခိုးတို့စဉ်းစားပြီးယုံသမင်တရေခြေဆိုင်ဆက်ရှင့်မြောက်တို့ဤနေရာသို့သွားရင်မန္တန်ကိုရွတ်ဆိုလိုက်သည့်အခါသွေးဆန်လေးများကမြေခွေးကိုအယုတ်အေးပေးကြတဲ့မြေပေါ်မြေအောက်တတဝအငယ်များသူ့လက်အောက်သို့ရောက်လာပြီးမြေပေါ်လေးပေါ်ပြန်တန်းကြတော့ငှက်ကြီးငှက်ငယ်များအလုံးနဲ့မြေခွေးဤမန္တန်အစွမ်းကြောင့်သူ့ကိုနှိမ့်ချအယုတ်အေးကတပည့်ခံလာကြရောတဲ့အမေတဲဟုတ်တဲ့ငါပါလားမြေခွေးကစိတ်ကြီးဝင်ပြီးရိုင်းဆိုင်တဲ့သွေးဆန်တွေဖြစ်တဲ့ကြာချင်းတိတောဝက်စင်မြင်းများကိုပါမန္တန်အစွမ်းနဲ့သူ့လက်အောက်သို့လာရောက်အမှုထမ်းနေစေတဲ့မြခွေးဟာတရိဆန်အရင်အရင်အကြီးငယ်တို့ကိုတင်သွင်းပြီးသူ့ရှေ့မှောက်လာရောက်ရန်ခေါ်လိုက်တဲ့အားလုံးမြခွေးရဲ့အမိတ်ကိုနာခံပြီးသူ့ရှေ့သို့လာအယုတ်တည်ပေးနေကြတာပေါ့မြခွေးကတောတရိဆန်ကြီးရဲ့ဘရင်တစ်ဖွဲကြောက်တောင်ထိပ်ပေါ်တက်ပြီးမန္တတိအတန်နဲ့အတင်တို့ငါနဲ့အတူဘာနတိပြည်ကိုခြိတက်သိမ်းပိုက်ကြမယ်အားလုံးအစ်စ်ဖြစ်ရင်ခြိတက်ကြမယ်ထိုကဲ့သို့ပြောလိုက်သည့်အခါတရိတ်ဆန်အပေါင်းတို့လည်းတညီတညွတ်တဲ့အယုတ်သေးပေးလိုက်ပြီးဘာနတိပြည်ကိုတိုက်ခိုက်သိမ်းပန်းရဲ့အတင်ဦးဆောင်ပါကနောက်မှလိုက်ရန်အသိရှိပါကြောင်းမြေခွေတရိတ်ဆန်ညီနာခံမှထွက်ပေါ်လာသောအတန်တို့ကတတော်လုံးကိုဝဝက်ကွဲသမျှထွက်ပေါ်လာခဲ့တဲ့မြေခွေလည်းစိတ်ကြီးဝင်ပြီးအမေတဲဟုတ်တဲ့ငါပါလားအတွေးဝင်ပြီးဘဝင်နေမြင့်နေတော့ပါပေါ့ကဲအခုချိန်ကစပြီးတရိတ်ဆန်တက်ကြီးရဲ့ရှိကငါဥဆောင်မီးချီတက်မယ်အ
အဲ့ဒီနောက်တော့တိရစ္ဆာန်အင်အားအလုံးရင်းနဲ့ဘာနတိပြည်ကိုချီတက်သိမ်းပိုက်ဖို့ထွက်လာခဲ့ကြတာပေါ့ဒီအချိန်မှာပုံသားကြီးကနန်းတော်တွင်ညီလာခံမှာရောက်နေပါရဲ့ပြမတက်မင်းကြီးကိုအကျိုးအကြောင်းလျှောက်တင်လိုက်တယ်ထို့အခါမင်းကြီးကအမိတ်တော်မှတ်လိုက်တာပေါ့ပုံသားကြီးထိုမြေခွေးရုပ်ကိုတင်မန်းနှိမ်နှင်းမှာအဲ့ဒီအခါမှာပုံသားကြီးကဘာနတိပြည်သူအပေါင်းနှင့်တိရစ္ဆာန်အပေါင်းအားနားရီပိတ်ထားကြရင်မောင်းလှဲ့လေခက်စီတဲ့မြေခွေးရုပ်တက်မန်းလန်ကိုမကြားစင်ရင်ချူတီကာကွယ်ခြင်းပေါ့မန်နံဝန်ကြားပြီးမြေခွေးရဲ့လွှမ်းမိုးမှုကိုမခံရအောင်နားများကိုပိတ်ထားစီခြင်းဖြစ်တဲ့တိုင်းသူပြည်သားတို့လည်းအမတ်ကြီးဖြစ်စီခြင်းတဲ့အတိုင်းမိမိတို့နားများရောတိရစ္ဆာန်တို့ရဲ့နားများကိုပါပိတ်ထားလိုက်တာပေါ့မြခွေးဥဆောင်တဲ့တိရစ္ဆာန်သားရက်တက်ကြီးဟာဘာနတိပြည်မျိုးယိုကြီးကိုဝိုင်းရံထားတော့တဲ့ထို့အခါဘာနတိမျိုးယိုကြီးအပြင်မှာခြေချเสียမရှိလောက်အောင်ပဲမြပြလှတာပေါ့ထို့အချိန်မှာပုံသားကြီးကမျိုးယိုပေါ်တက်ပြီးဟဲမြခွေးယုတ်တင်ဟာဒီတိုင်းမီကိုဘယ်နည်းနဲ့မှမလွှမ်းမိုးနိုင်ဘူးတင်နဲ့အတူပါလာကြတဲ့ကြာချင်းတစ်စင်မြင်းကျွဲနွားတော့ဝက်စတဲ့အရင်ဆိုင်တွေဟာတင်းရဲ့ဩဇာအမိတ်ကိုလက်ခံမဲ့ထင်နေလားတင်းအနေနဲ့မဖြစ်ခင်လာရလန်းကိုပြန်ပါအတင်တရိဆန်အပေါင်းတို့တင်းတို့ဤကိုပိုင်အတွေးခေါ်ကိုမှန်ကန်စွာအသုံးချပြီးတောတက်မှလွတ်လပ်စွာပြန်နေကြပါမြခွေးရုပ်ရဲ့ဩဇာလွမ်းမှုမှုကိုတင်းတို့မခံပါနဲ့တင်းတို့အပေါ်လွမ်းမှုနေတဲ့မန္တန်အစွမ်းနဲ့အခုချိန်ကစပြီးပြေပါပြီပုံသားကြီးကမြခွေးမသိသေးတဲ့တက်ရှိတရား၏အပေါ်လွှမ်းမိုးစေသည့်ဂါရမန်နံကိုဖြည်သည့်မန်နံကိုမြူယိုးပေါ်မှအောင်မြင်စွာရွတ်ဆိုလျာမြခွေး၏လွှမ်းမိုးမှုကိုခံနေကြရသောတိရစ္ဆာန်တို့လည်းမန်နံအစွဲပြေသွားပြီးအတိတရားများပြန်လည်ရရှိသွားကြတာပေါ့အတိပြန်ဝင်လာတဲ့တိရစ္ဆာန်တွေဟာအထိတ်တလဲဖြစ်ကတောထဲသို့ပြန်ဝေပြေးကြရာတကောင်နှစ်တကောင်နင်းမိ၍အချို့သေဆုံးကုန်တဲ့တိဆုံးသူတွေထဲမှာဆရာကြီးဖြစ်ခြင်းနဲ့မြခွေးလဲပါသွားလေရောတာပေါ့။မောင်ညီမလေးတို့ရေပုံမြင်လေးကိုနားထောင်မိပြီဆိုတော့မမနဲ့အတူမိကွန်းလေးကိုလိုက်ဖြည့်ကြည့်ကြအောင်။နံပါတ်1မိကွန်း။ပုံသားကြီးသည်တောထဲသို့သွား၍ဘာလုပ်သနည်း။နံပါတ်2မြခွေးကပုံသားကြီးထံမှမိတိမန်နံကိုရရှိသွားပါသနည်း။နံပါတ်3မိခွန်းမြေခွေးကတိရစ္ဆာန်နီကိုစီယုံပြီးဘာလုပ်သနည်းနံပါတ်4လောဘကြီးသောမြေခွေးသည်နောက်ဆုံးဘာဖြစ်သွားသနည်းနံပါတ်5ဤပုံမြင်လေးကိုဖတ်ပြီးမောင်ညီမလေးတို့တွင်မိတို့သောသင်ခန်းစာကိုရရှိပါသနည်းမောင်ညီမလေးတို့၏မိကုံးဘတ်နှစ်ခုကိုဖြည့်နိုင်လိုက်ကြလေမမရွေးပုံမြင်တွေကိုဆက်လက်ပြီးနားထောင်ကြရင်တော့မမရွေးချန်နယ်ကို subscribe လုပ်ပြီးမမိနိုင်ဘူးเนาะ